အာရာခပြည်သူပြည်သားပေါ်တော်အားလုံးကာရဝပါအင်းဒီတို့ခိုင်တဲ့ဂရိတ်တထောင်းသုံးလာရှိတ်စင်ငောက်ကုနဲ့တန်းစပူလာဆိုင်စင်တဲ့ခရိုင်းနဲ့2024သုံးခုနဲ့နိုဝင်ဘာလ26ရက်တောက်ရနေ့မှာကျွန်တော်တို့အာရကန်ပရင်စက်မီဒီယာကနေမိုတာဘဲရိုင်းသားနဲ့တထောင်းဒီကိုစားတောင်ထောင်းလောင်းတောင်ဆက်ပြီးလို့ဖို့ပြဖိပါရီအင်းဒီမိုတာဘဲတထောင်းဆက်ကိုတော့ကျွန်တော်ထွန်းဆောင်တဲ့အတူအကြံဆောင်သိနိုရောကပ
Dakan Dara Liago, Dudia Dobre Tilo, Kitone Cagro, E. Tobremari, Jabu de Dakan Neago, Segozi, Taipan Suri the Dane, Punajam Rukan Goyago, Segozi, Pansikari the Dani Prebari, Masa de Numago Rahini, Prebada Ranigole, the Kala Probra Bibablo. Kababe Gotasa, a Jamato Rahini, Prebada Ranigadoka, Rajuma, Segozi, Lenegi by Kemoga. ဒီသားခံတရားပြီးဆုံးပနာနှစ်ယောက်တာရလောက်ကြောက်ထင်ရလေထောက်ပံ့လိုက်တဲ့တရားမှာယပိကေအမေရိကန်ကနေဒါနေဆက်ဆိုက်စီဂိမ်းမှာရေပောက်ကွေးမှုဖက်ပေါ်ပနာလူနေရာပြီးဆုံးလာရတဲ့တရားနဲ့အန်ဒိုနီးရှားအကြံပေးခါစမှုတိုက်ဖြတ်ရေးအေဂျင်စီအဂရီဒေကိုအဂရီလိုက်စမှုတံတရားဟိတူအပရိုက်ရီတေဘွေးဆက်စီဆိုရတဲ့တရားနဲ့ဖက်ပေါ်ရေးကိုထောက်ဆောင်အကောပါတော်ရာဟင်းရဲ့တရားဒီကိုလေတစ်ခေါက်ပေ
သားဒိတ်ကနဲ့ဒဇာခိုင်ပဲပြိုင်ပြီးဆွေးတကားနဲ့ပေါက်တိုးဒေသခိုင်တရာလျောက်ကိုဒုတိယသောပြိုက်ထိုင်လို့ကေထုံးနေကားကတော့အေးအေးထောက်ပြန်နေတဲ့တော့မစိတ်ကိုစီတိုက်ကလူသားဒိတ်ကနဲ့ဒဇာခိုင်ပဲပြိုင်ပြီးဆွေးတကားတွေပေါက်တိုးဒေသခိုင်တရာလျောက်ကိုနိုဗင်ဘာလ20ရက်နေ့မှာဒုတိယသောပြိုက်ထိုင်လို့ကေထုံးနေကားကတော့ရခိုင်တိုက်တို့အေးကနိုဗင်ဘာလ20ရက်နေ့မှာထောက်ပြန်ပါတယ်ထောက်ပြန်ချက်မှာ2023ခုနှစ်နိုဗင်ဘာလ20ရက်နေ့ကလေရန်သူလက်ထိအဖမ်းဆီးခံရတာတွေဒဇာခိုင်တိနဲ့ပေါက်တိုးမလို့တော့ဟင်နေအင်းတရှုမပုံအောင်နေခဲ့တဲ့လူစုစုပေါင်းတရာလျောက်ကိုဒုတိယသောအနေနဲ့ထိုင်လို့ကေထုံးနေခါပြီသူတို့ကိုလုံခုံစိတ်ရှာနေနေရတဲ့သို့ဆက်လက်ပို့ဆောင်လို့ဟင်းနေလို့ဖော်ပြထားပါရင်စက်ကုစီတိုက်ပွဲလေးစား2023ခုနှစ်နိုဗင်ဘာလစစ်ခရိုင်နေကပေါ်ရဟိုင်းတန်ဂါဒီသက်ဂရီရီအိုဒီကိုဝမ်ဆောအမျိုးသမီးဒီနဲ့အရှိတငေဒီပါဝင်ရေးပေါတိုမလို့ခိုင်ဒီကိုလူသားဒိတ်ကနဲ့ဒဇာခိုင်ဖရိုက်ပရန်ဘီဆွေဖိုင်းစီထိမ့်သိမ့်ထားရတယ်လို့လေအေအေကဆိုပါရင်ရောင်ပေါတိုမလို့ခိုင်ပြည်သူဒီပရန်ဘီဆွေဖိုင်းစီထားစွာခရိုင်မလောင်နေဖိုက်ဒီနိုဗင်ဘာလ20တရနေ့ကလေဒဇာခိုင်ဒီအလုံးထေကတရာ20ရောက်ကိုရခိုင်တိုက်တို့၏တိုက်ပွဲဝင်ဒီကပထမဆုံးအနေနဲ့ကေထောင်းနေခမနာလုံခုံစိတ်ရှာတဲ့နေရာဒီတို့ပို့ဆောင်ပြီးခါပါသည်နေဒဇာခိုင်ကေတောင်ရီပထမနေ့မှာစက်ကုတ်စီအခရီပူတော်ရီနေရာ3ခုကစက်ကုတ်စီတိုက်ပွဲဝင်30ကြိုဒီရှောင်းလောင်းနေခရပြီးဒုတိယနေ့မှာလေပေါက်တိုမလို့တော်နေရာ3နေရာကစက်ကုတ်စီတိုက်ပွဲဝင်ဆီရှီယောက်မြေမောင်ထိုင်လို့ရှောင်းလောင်းနေခပြီးကေစက်ကုတ်စီတိုက်ပွဲဝင်ဆီရှီယောက်ဒန်ရာရလမနာဒရုန်းစက်ဒီအပါဝန်စိတ်ကုတ်စီလဲနေခင်းနဲ့စိတ်သူဆုံပဲစီတချို့ထိုင်လို့သိင်စီရာမင်ခါတယ်လို့ဆိုပါရင်ယောင်ဘရောင်းရခိုင်တိုက်တို့အေးအေးစွာပေါက်တိုမလို့တော့လူသားတိတ်ကပဲပရိုင်ဘီဆွေခန္ဓာရပနာဂျိုင်းနေတင်တဲ့ဒဇာခိုင်တိကိုအန်ဒရီကောင်းစွာလွိုင်းမလို့နေတဲ့အတွက်ဆက်လက်ဂရုပိုင်နေပြီးကေတပရိုင်နေတဲ့မှာဂျိုင်းနေတဲ့စိတ်ကုတ်စီတိုက်ဖုံဝန်တိကိုလေဆက်လက်တုတ်တောင်ရှောင်းလောလုံးဟင်းရောထောက်ပြန်ချက်မှာဖော်ပြထားပါရီဆက်လက်ပြီးကေကျောက်ဖုံမလို့ခန္ဓာရကိုစိတ်ကုတ်စီထိုင်ဖိုင်နေတဲ့မှာနိုဗင်ဘာလ20ရက်နေ့မှာကြောက်ဖုံမလို့ကအသက်20ကျော်အရွယ်အမျိုးသမီးရှင်တစ်ယောက်နဲ့သဲလိုက်ပဲရွယ်အမျိုးသားတစ်ယောက်ကိုစိတ်ကုတ်စီကထိုက်ဖိုင်လာတယ်လို့သိရပါရီဖိုင်စီခံရတဲ့လူဒီမှာကြောက်ဖုံမလို့စီတီတော်ရိုက်ခွဲကမခင်ငင်းငင်းရှဲ22နဲ့ကလဘာတော်ရိုက်ခွဲကဥထွန်းနှုံ30နဲ့တော့ဖိုက်ခဲ့ပါရီရောင်ထေကမခင်ငင်းငင်းရှဲဆိုဇီတီတော်ရိုက်ခွဲမှာအလားကုန်ပိတ်စီအရုပ်စိတ်ဖောင်းတဲ့ကြောင့်ဖိုက်ပြီးကသူ့ကိုနိုဗင်ဘာလ20ရက်နေ့နင်းခွန်တနာရီလောက်မှာကြောက်ဖုံမလို့မှာရစ်ကန်ကရီတာနဲ့ရီမီပူပေါ်အား20လောက်စွာစိတ်ထီးသူဝောင်ဖိုင်လခါစွာဖိုက်ပါရီဥထွန်းနှုံတို့ကနိုဗင်ဘာလ20ရက်နေ့မိုးထားစီနာရီလောက်မှာစိတ်ကုတ်စီနဲ့ရီတိုက်ပွဲပူပေါ်အား30လောက်ကစိတ်စီမီမရဘူးဆိုမနာအင်သူဝောင်ဖိုင်လခါစွာဖိုက်ပါရီကွန်ကားရီနိုဗင်ဘာလ20ရက်နေ့ကလေးစိတ်ကုတ်စီစွာကြောက်ဖူကရိုက်တာပြည်သူ၄ယောက်ကိုနေအင်တီသူဝောင်ရောဖိုင်ယူလခါပါသည်ရေရောင်တို့နိုဗင်ဘာလ13ရက်နေ့ကလေးရိုက်ကွယ်အုပ်ချုပ်ရေးမှူးအပါဝန်ကျောက်ဖရူဒေသခံလျောက်ကိုစိတ်ကုတ်စီတိုက်ကဖိုင်လခါကရိုတည်ရပါရီရခိုင်တိုက်တို့နဲ့တိတ်ပွေဖရိုက်တဲ့စိတ်ရရအရင်းနှီးလာရီဆိုကေစိတ်ကုတ်စီစွာရခိုင်ကအပရိမေပြည်သူတွေကိုအကရုံမျိုးမျိုးပြပနာဖိုင်စီလေဟင်းနေစွာလေဖရိုက်ပါရီပူနန်ဂျမ်မလုခန်900ကိုစိတ်ကုတ်စီဖိုင်စီတွေတောင်းကလေးပရိုပရာပြီးရှင်ပါရီပူနန်ဂျမ်မလုမှာနိုဗင်ဘာလ20ရက်နေ့ကအပရိမေဒေသခံပြည်သူ900ကိုအင်ထုံစုစရုံးလူမပြည့်လို့ဆိုပနာစစ်ကုတ်စီတိုက်ပွဲဝင်တွေကဖမ်းဆီးခဲ့တယ်လို့သိရပါဗျ။ဖမ်းဆီးခံရတဲ့လူဒီစွာဘုန်းကြီးမျိုးအလေးစုရိုက်ခွဲကဥထွန်းမို့၄စီလီနဲ့ဥမုံစုတန်း၅စင်ကနဲ့ဥထွန်းတင်တို့၅စီရှိနေကိုစုစုဝေါ၂စီရှိနေရာတုံးပဲရိုက်ခွဲကကိုမရိုက်ကျွန်နေ၂စီခနဲ့လို့ဖရခဲ့ပါဗျ။နိုဗင်ဘာလ20ရက်နေ့ညစာရှိနေရီလောက်မှာဘုန်းကြီးအခရိစိတ်စစ်ကုတ်စီတိုက်ကာမရာ900စီတိုင်းတော်ကတိုက်ပွဲဝင်၂စီလောက်စွာမ
Punijam Rudido Wamana, Tain Wan Tain Twe, Into Susurong Sexy Kazo Prebari, Young by Sexy Shin Into Susurama, Bari Lude Apremahin Sobrigi, Into Uzi Di Prede, Young Rokangayago, Pansil Kazo Predilo, Mindazu Waniga Sobari, Lang Young Pansi Canari, Lungayago, Punijam Rumaris Kama, Tingling Tarelo, Tihinabari. ဟုတ်ပါရဲ့ကိုထန်းဆောင်အကြောင်းမတော်ရာဟင်းနေ့ရဲ့ပြပသတန်းဒီထက်ကအယောင်အစွန်တဘောက်ကိုပရပရာဖို့ဆိုကေလော်ရှုံမှာစိုက်ကောစီလဲနေကြီးပိုက်ခဲမုံကောက်ဒေတာခန်တယောက်တီဆုံးပနာ 200 မလာနိုင်စေတဲ့ဝင်ညစာခရနာရီငါစင်ငမနေအရှင်တောက်ပင်နဲ့တက်မဟာလေးစိုက်တဲ့တာလော်ရှုံမလို့နဲ့မဖဲကြရာဖဲမှာစိုက်ကောစီတဲ့ကလဲနေကြီးနဲ့ငေါကင်ပိုက်ခဲတိုက်ခဲခါပြီးကေရောင်းလဲနေကြီးကြေကြာတော့ပောက်ကဲမုံကောင်မဖဲကြရာကဒေတာခန်တယောက်ကြည်ထင်းမှသိဆုံးခါပနာနှစ်ရတာရလာခါရီလို့သိရပါတယ်ရောင်းတူညစာလင်းနာရီဝမ်းကြောင်ပါလေမူစင်မလို့နဲ့မှာ စိုက်ကောစီတရာငမိုက်တက်စခန်ကပိုက်ခဲခါရဲလဲနေကြီးကျစောနားရဲ့ကျရာအတွန်းကြာတော့ပောက်ခဲခါလို့လူနေအင်းနှလုံးထိခိုက်ပျက်စီးခါရဲလို့ဖော်ပြထားပါတယ်ရောင်းတို့နဗန်ပါလာနိုင်စီတရဲနေမူထာကိုနာရီဝမ်ကြောင့်မှာစိုက်ကောစီတဲ့အီပြီးပေါ်မလို့တက်စခန်ကနေကြောင့်တီတောင်းထတော်လဲနေကြီးပိုက်ခဲလို့ကျေရာအနော်လေကွန်းနဲ့ဆောင်ဖိုက်ကျေရာအတွန်းတော့ကြာတော့ပောက်ခဲခါပြီးကေဒေသခအမျိုးသမီးတယောက်တ
ဒီနေ့အထိစိုက်ကုတ်စီတက်စောအရဲသားလူနေအိမ်ဒီနဲ့ပြည်သူလူထုတွေကိုလဲလဲကိတိနဲ့ဥတည်တိုက်ခိုက်မှုတွေကောင်းဒေသခံပြည်သူတရာကျော်ထိခိုက်တံရဟင်ခပိကေအရှိစိလျာအပါဝါလူပေါခရစီကျော်တည်ဆုံခရဲလို့ထောက်ပံ့ရှင်မဖို့ပြထားပါရင်ဆဲလဲပိကေအမေရိကန်ကနေဒါနေဆဲစိုက်စရီကိမ်းမှာရေပောက်ကွေးမှုဖိုက်ပွားလို့လူနေရတည်ဆုံလာတဲ့တောင်ပါနဂရာရီတခွန်အနဟင်အမေရိကန်ကနေဒါနေဆဲစိုက်စီကိတ်တခုမှာနဗမာလာ90နိုင်ရီနေကရတစီပောက်ကွေးမှုဖိုက်ပွားခါစကောက်လူနေရောက်တည်ဆုံခါရဲလို့ဖက်ဒရယ်စူဇန်ထာလန်ရီဘျူရို FBI ကထောက်ပံ့လိုက်ပါတယ်။ရောက်ပောက်ကွေးမှုအတွက်တည်ဆုံခါရဲလူနေရောက်ကိုမဖို့ထောက်နိုင်သင့်ပေ။ပောက်ကွေးခါရဲအကရော့ရန်ကိုစူဇန်စိုက်စီနေရလို့ဖက်ဒရယ်စူဇန်ထာလန်ရီဘျူရို FBI ထောက်ပံ့ရှင်မှာဖော်ပြထားပါတယ်။ရောက်ပောက်ကွေးမှုကအမေရိကန်ကနေဒါနေဆဲစိုက်စရီကိုင်လေးကိုင်ကိုပိုက်လိုက်ပြီးကရိတ်ပောက်ကွေမှုနဲ့ပတ်သက်လို့လင်းလင်းနန်းနန်းဆော်ရဲလော်ဘလို့ကနေဒါဝန်ကြီးဂျက်စတန်ထရူဒိုကပြောကြားထားပါတယ်။အမေရိကန်ကနေဒါနေဆဲစိုက်စရီကိုင်မှာဖိုက်ပွားခါရဲရိတ်ပောက်ကွေမှုဆိုအကရဘက်တိုက်ခိုက်မှုမဟုတ်ပေမတူတဆပောက်ကွေမှုဖိုက်ရီလို့ညူရမရောအော်ရှော်ရီမွန်ကက်တီဟိုကိုကပြောဆိုထားပါတယ်။လင်းဟင်မှာတောင်ဝမ်ဟင်းရဲ့လူတွေကအမေရိကန်ကနေဒါနေဆက်ဖက်ကျုံမအခရဲနေကိုအနီကက်ဆန်ကေနေကောင်းနဲ့ရေပောက်ကွေးမဖိုက်ပွားရတဲ့အကရော့ရန်ကိုစွန်းစွန်းဆိုင်စင်မှုတွေပုံလောင်းနေလို့လေသိဟင်ရပါတယ်။အရာတပောက်ကတော့ကအန်ဒိုနီးရှားအကြံပေးခါဆောင်မတိုက်ဖြတ်ရေးအေဂျင်စီအဂရီကေကိုအဂရီလိုက်ဆောင်မတန်တရားဟင်းရဲ့လူအပရိုက်ရီတက်ပွဲဆက်ဆဲလိုက်တဲ့သတင်းပါ။အန်ဒိုနီးရှားနိုင်ငံ၏အကြံပေးခါဆောင်မတိုက်ဖြတ်ရေးအေဂျင်စီအဂရီကေဖီလီဘာဟိုရီကိုအဂရီလိုက်ဆောင်မလက်ပီလက်ယူမအတော်တန်တရားဟင်းရဲ့လိုအပရိုက်ရီတက်ဘွေကနဗမာလာ90နိုင်ရဲနေမှာဆက်စွေးပြဆိုလိုက်ပါရယ်အဂိဂက်ဖီလီဇောဗရိကားရီလာကအချံပဲခါဆောင်မုန်နဲ့ဖွန်စီခံခါရာရယ်ဆက်ပြိုရဲဝန်ကြီးဟောင်းရှာဟာယူရန်စီလီပိုဘကငွေညိုက်တောက်ကောင်မုန်နဲ့တန်တရားဟင်းသူဖရိုက်ပီကေလွန်လာတဲ့တဲတီအထောက်အထားတွေတွင်ဟင်းထော်ရလို့အာနာဘိတ်ကပြဆိုထားပါရယ်ယွန်ဘရောင်းဆန်ကပူနိုင်ငံကငွေလင်းလင်ခံဆရာဆာရဲစာတန်တီနဲ့အမေရိကန်ဒေါ်လာခနိုက်တဲ့သမားလေးပီလီယံယူဘီယာရန်ကက်နိုင်တဲ့မှာနိုင်သောတောင်ပေါ်ဟင်ငွေလေးလေးရဝီရီဆာရဲဇာတန်တူကိုသင်စရာမိထားရလို့အာနာဘေဒီကပရိုကာထားပါတယ်။ဒီကလေးအေဂျင်စီအဂရီကဖီလီကငွေညိုက်တောက်ခံဆောင်မဟင်ကောလက်ပြီးလဲယူမုန်နဲ့လေမပက်သက်ဘူးလို့နိုဝင်ဘာလ90ရက်နေ့ကပေါ်လာတဲ့တန်းတန်ရှောင်းနှောင်းပွဲမှာပရိုကာခါပါတယ်။ဖီလီက2019ခုနှစ်မှာခရစ်ပီခဲလို့လူသိများတယ်။အချံပြက်ခါဆောင်မတိုက်ဖြတ်ရဲအေဂျင်စီအဂရီကဖရိုက်တမ်းမဲခံခါရဆောင်ဖိုက်ပါတယ်။ရဲအေဂျင်စီဆို2002ခုနှစ်ကစတောင်ဖွေးစီဘိခါကပါနငါရီတမတီအရာဟင်တီစေဘွားရီတမတီရာနေရှိလို့တော်စီဆိုခါပြီးကေအန်ဒိုနီးရှားနိုင်ငံ၏လူအလီဆာဆွန်အေဂျင်စီတခုဖိုက်ခါဆော့ဖိုက်ပါရီက
ကောပါမြန်မာစံသင်တုံးဂုရုခါမတို့ကကျွန်တော်တို့အာကဇက်တရောင်းဤဖက်ကိုအလှည့်ပေးခဲ့ပါမယ်။ရူမာကထွက်ကေဆိုဒီကိုရောက်ဖို့တေချာတယ်လို့မော်ရန်ဟိုပရိုဆိုလိုက်တဲ့တရမောင်။ပိုတူဂီလူမျိုးနေဘရာမော်ရန်ဟိုကသူ့အနေနဲ့ရူမာသောင်းကနေထွက်ကေဆိုဒီလီသူပရိုနေဘရာဖို့တေချာတယ်လို့ MBC EJ ရောက်တဲ့လိန်နဲ့အင်တာဗျူးမှာပရိုဆိုလိုက်ပါရီ။ကျွန်တော်အားလိုက်ရှင်ဒီမှာဆူရီယာဘီယာတို့လာပေါ်ဟိမာရီဆိုဒီလင်းမှာနေဘရာလောက်ကိုလောက်ဖဲဖို့တေချာပါရီ။အရှင်တိကျကိုတို့ကပရိုလို့မရပါသေး။လိုင်းမာတို့ကရူမာတောင်တွေနောက်ဆုံးနေ့ထိအရာအလုံးပီဆက်လက်ပါဖို့လို့မော်ရာဟိုကပရိုဆိုခါပါရီမော်ရာဟိုဇော့အယောင်ဆိုရီလေးကန်လန်မုံကိုပေရှားခါဖူပြီးခင်လိုင်းမာတို့ကရူမာနဲ့ရာတီကုံမစာချုပ်ကုံဆုံးဖို့ဖိပနာအသောငါးနေထွက်ခွာဖို့တောင်ထွက်ဖို့လို့ဟင်းနေပါရီ